ခုတစ်ခါဖြောပြပေးမယ့်မြန်မာတန်ဆင်ဒေသချင်းအောင်တပုတ်ကတော့တိရွာသားအခြေလို့အမည်ရပါတယ်။တိဆိုထားတဲ့ဒေသရှင်ကတော့ဟင်းတရအောင်တင်ဝင်းဖြစ်ပါတယ်ရှင်။ရင်နန်ရဲ့ပန်းရဲ့မွေးယူလာမင်းလူလဲလာပါလိတဲ့ကွယ်တကယ်တကယ်လာကြည့်တင်းစကားတွေရောသူ့တွေ့ပါမှာတန်ရဲ့ခေါင်းကျူးဘဝညွန်းလူအောင်သူ့အစကတာနေရမှာThe food are you?
သားတွေ့ရသည်ငါညကန္တာနဗိမာသာတကယ်ချစ်စကားတွေလက်ပြောမြည်အချိန်ညာမယ်ချက်တွေးစိတ်ဖြာသူမျက်နှာလေးတိုင်ဟန်ကျွဲမုံလာရရွာနန်းအချောင်းပေါ့ရင်ပေါ့ပါသည်တွေ့ခုသာချစ်ပွဲဆုံးပါမယ်ဟုတ်ချစ်သူအလိုကြရဲ့တည်ကျွရဲ့တော့ကွယ်မင်္ဂလာလက်ထပ်ကွယ်မှာသူပြိုင်ပြိုင်